မမီလေးတို့အားလုံးပဲမင်္ဂလာပါရှင်။ Story Bank မှာကြိုဆိုလိုက်ပါရနော်။ဒီနေ့မှာတော့တတမမီလေးတို့အတွက်စိတ်ကောင်းရှိတဲ့ဝက်ဝံလေးရွှေတိုးဆိုတဲ့ပုံပြင်လေးကိုပြောပြပေးသွားမှာပါရှင်။တခါတုန်းကပေါ့ကွယ်ဝက်ဝံတွေကြီးပဲနေထိုင်ကြတဲ့တောအုပ်ကြီးထဲမှာလင်သမားဝက်ဝံလေးရွှေတိုးဆိုသူတယောက်ရှိပါတဲ့။ဝက်ဝံလေးရွှေတိုးကအမှန်တော့အသက်ငယ်ငယ်ဝက်ဝံလေးတကောင်ပေါ့ကွယ်ရွှေတိုးမှာမျက်မမြင်မိမိကြီးတရားရှိပါတယ်။မိမိကမျက်မမြင်ဖြစ်နေတာကြောင့်ပဲရွှေတိုးကလဲလုတ်ပြီးမိမိကိုရှာကျွေးနေရတာပေါ့။တောထဲကတခြားဝက်ဝံလေးတွေကလည်းရွှေတိုးကိုတနာကြတာကြောင့်ဝိုင်းပြီးတော့အလုတ်တွေအားရင်အားသလိုကူလုတ်ပေးကြတာပေါ့ကွယ်။အခုလိုမျိုးတရောလုံးရဲ့အချစ်မြတာတွေကိုရွှေတိုးလေးကရရှိနေပေမဲ့လေရွှေတိုးလေးကိုမချစ်တဲ့သူတယောက်တော့ရှိပါတယ်။သူကတော့တခြားသူမဟုတ်ပါဘူး။ရွှေတိုးလေးရဲ့အယောင်ဆောင်တငယ်ချင်းဖြစ်တဲ့ငွေတိုးပဲပေါ့ကွယ်။ငွေတိုးဟာရွှေတိုးကိုဆိုရင်ဘယ်နေရာမှာပဲဖြစ်ဖြစ်မနာလိုနေတာပေါ့။တရောလုံးကလည်းရွှေတိုးကိုပဲပိုချစ်ကြတာဆိုတော့သူကမနာလိုတယ်ဆိုတာလဲအပြစ်တော့ပြောလို့မရဘူးပေါ့။တရက်မှာတော့ရွှေတိုးလေးတယောက်ထုံးစံမပြတ်ရခင်းထဲကိုဆင်းလာတာပေါ့ကွယ်အဲ့လိုမျိုးအလုတ်လုတ်ဖို့ရောက်လာတဲ့ရွှေတိုးလေးတယောက်ရတဲ့ရောက်ရောက်ချင်းပဲမမျော်လင့်ထားတာတကူကိုတွေ့လိုက်ရပါတယ်အဲ့ဒါကတော့တခြားမဟုတ်ပါဘူးလေထဲမှာငှက်လေးတစ်ကောင်ကအထုပ်လေးတစ်ထုပ်ကိုက်ထားရက်နဲ့တတိလစ်နေတာပါပဲငှက်ကလေးကလည်းအယောင်လေးကအလွန်ကိုမှလှပပါတဲ့ရွှေတိုးလည်းငှက်လေးကိုစိတ်ပူပြီးစေးကူဖို့အိမ်ခေါ်သွားတာပေါ့ကွယ်အိမ်ရောက်တော့လည်းရွှေတိုးလေးတယောက်ငှက်လေးကိုတေးသေးချာချာယွယွရရနဲ့ကိုဂယုစိုက်ပြီးစေးကူပေးတာပေါ့ဒါပေမဲ့လည်းငှက်ကလေးကအဖျားကြီးပြီးအတောင်မှကျိုးနေတာဆိုတော့ရက်ရှည်လာများကုယူရတာပေါ့ကွယ်ဒီလိုနဲ့ပဲရာသီတွေပြောင်းလာခဲ့တော့ငှက်လေးရဲ့ရောဂါတွေလည်းပျောက်ကင်းသွားပါပြီငှက်လေးလေအိမ်ပြန်ရတော့မှာပေါ့ဒါပေမဲ့လေအိမ်မပြန်ခင်မှာငှက်လေးကသူနဲ့အတူပါလာတဲ့အထုပ်လေးကိုရွှေတိုးကိုလက်ဆောင်ဖြင့်ပေးသွားတာပေါ့ကွယ်ရွှေတိုးကမယူပရစီနဲ့လို့ညင်းပေမဲ့လေငှက်ကလေးကတော့ယူထားပါကျွန်တော်ရဲ့အသက်သခင်ယေရှုရှင်ကိုကျွန်တော်အများဆုံးပေးနိုင်တဲ့လက်ဆောင်လေးပါဘာမှမဟုတ်ပေမဲ့လည်းမငင်းပါနဲ့နော်လို့ပဲထက်ခါပြောနေတာကြောင့်ရွှေတိုးလည်းလက်ခံလိုက်ပါတယ်ငှက်လေးလည်းရွှေတိုးကိုနှုတ်ဆက်ပြီးအဝေးကိုပြန်ထွက်သွားတော့တာပေါ့ကွယ်ရွှေတိုးလည်းငှက်ကလေးထွက်သွားတော့မှအထုပ်လေးကိုဖွင့်ကြည့်လိုက်ပါတယ်အထုပ်ထဲမှာတော့တခြားမဟုတ်ပဲအပင်မျိုးစည်လေးတွေထည့်ထားတာပေါ့ကွယ်တံမိုးအရန်ကြီးတာမျိုးမဟုတ်ပဲအပင်မျိုးစည်လေးတွေဖြစ်နေတာကိုမြင်လိုက်ရတဲ့ရွှေတိုးကတော့ငှက်လေးအတွက်ဝင်တော့ဝင်ဖို့မဖြစ်တော့ဘူးလို့တွေးမိပြီးစိတ်သက်သာရာရသွားတော့တာပေါ့ဒါနဲ့ပဲရွှေတိုးလည်းအပင်လေးတွေကိုချစိုက်ထားလိုက်တာပေါ့ဒီလိုနဲ့ရက်တွေကြာလာတော့အပင်လေးတွေကအညောင်ပေါက်လာကြပြီးလတွေကြာလာတာနဲ့အမျှပဲအပင်လေးတွေလည်းအသီးသီးလာကြတော့တာပေါ့ရွှေတိုးလည်းအသီးလေးတွေကိုဂယုစိုက်ပေးတာပေါ့ဒီလိုနဲ့ဂယုစိုက်ပေးနေရင်လည်းပဲအသီးလေးတွေကအစမတန်ကြီးလာကြပါတယ်ရွှေတိုးတယောက်သတိထားမိလာတော့တာပေါ့ဒီခါမှပဲရွှေတိုးလည်းငှက်ကလေးပေးသွားတဲ့မျိုးစေ့တွေကမော်မျိုးစေ့တွေဖြစ်လောက်မယ်လို့တွေးမိလာတာပေါ့ရွှေတိုးတယောက်ငှက်လေးကိုစိတ်ထဲကနေပဲအယံကိုကျေးဇူးတင်မိတာပေါ့ဒါနဲ့ပဲအသီးတွေကကြီးတက်ကြီးလာပြီးရင့်မဲ့လာပါတော့တယ်။ပြောရမယ်ဆိုရင်ရိတ်သိမ်းချိန်တောင်ရောက်လာပြီပေါ့ကွယ်။ရွှေတိုးလေးလည်းအသီးတွေကိုခူးပြီးဈေးထဲသွားရောက်ဖို့စဉ်းစားထားတာပေါ့။ဒါပေမဲ့လည်းအသီးတွေကကြီးလွနေတော့ရွှေတိုးတယောက်ဘလို့ရောင်းရမလဲတောင်စဉ်းစားမရတော့ဘူးပေါ့ကွယ်။ရွှေတိုးလေးရဲ့အသီးကြီးတွေအကြောင်းကလည်းတောထဲမှာအယံကိုနာမည်ကြီးနေပြီးတော့တော်ပရင်ဝက်ဝံကြီးအာတာရဲ့နားဝါထိပါရောက်သွားပါတော့တယ်ဒီခါမှာတော့ဘရင်ကြီးကလည်းရွှေတိုးစီကိုတဝန်လွာပို့လိုက်ပါတော့တယ်တဝန်လွာထဲမှာပါတာကတော့အသီးတွေကိုသူ့စီဆက်သမယ်ဆိုရင်ထိုက်တန်တာထပ်ဖို့တဲ့ဆုလက်တွေပေးမယ်ဆိုတဲ့အကြောင်းပါပဲ
ဒါနဲ့ပဲရွှေတို့လည်းဘာမှလုပ်မရမဲ့အတူတူဘယင်ကြီးကိုဆက်တလိုက်တာပေါ့လို့တွေးပြီးအသီးတွေအကုန်ဘယင်ကြီးစီကိုပို့လိုက်ပါတော့တယ်။အသီးတွေကိုမြင်လိုက်ရတဲ့ဘယင်ကြီးလည်းအယံကိုအံ့ဩသွားတော့တာပေါ့။အသီးကြီးတွေကလည်းအကြီးကြီးတွေကိုဘယင်ကြီးလည်းအသီးကြီးတွေကိုကြည့်ပြီးတူလောင်လို့လည်းများလွန်းလာကြောင်းတတော်လုံးရှိသည်များဝက်ဝံအကုန်လုံးကိုခွဲပေးဖို့ဆုံးဖြတ်လိုက်တာပေါ့ကွယ်ဒေါ်ရဲကဝက်ဝံလေးတွေကတော့ထူထူဆန်းဆန်းအသီးတွေကိုစားရလို့အယံကိုပြုံးပျော်ရွှင်နေကြတာပေါ့ဘယင်းအာသာကဂရိအတိုင်းပဲရွှေတိုးကိုစုတော်လက်တော်တွင်ချီးမြှင့်ပါတယ်ချင်းမြင့်လိုက်တဲ့စုတွေကတော့လဲအေကတရားနဲ့ခန္ဓာကြီးကျယ်တဲ့ဆန်အိမ်ကြီးတအိမ်ပါပဲပြီးတော့လဲနောက်နှစ်ပြန်ဆက်ရအောင်ဆိုပြီးတော့အသီးကြီးတွေတဲကထုတ်လို့ရတဲ့အစီတွေအကုန်လုံးကိုလဲရွှေတိုးစီကိုပြန်ပို့ပေးလိုက်တာပေါ့ကွယ်ဒါတွေအကုန်လုံးကိုကြားနေရတဲ့ငွေတိုးကလဲရွှေတိုးစီကိုသွားပြီးတော့အစီနေနဲ့တောင်းတော့တာပေါ့ရွှေတိုးကလဲတငယ်ချင်းကတောင်းတာဆိုတော့မငင်းတန်ပေးချပါတယ်ရွှေတိုးစီကမျိုးစေ့တွေရလာပြီဆိုတာနဲ့ငွေတိုးတရာမြေကြီးပေါ်မှာချဆိုင်လိုက်တာပေါ့ငွေတိုးကအောင်မြင်မဲ့ထင်ထားပင်မဲ့လဲလရွေကြတာတောင်မှပဲအစေ့တွေကအပင်မပေါက်ဘူးတဲ့ကွယ်ငွေတိုးစီမှာသာအပင်မပေါက်တာနော်ရွှေတိုးစီမှာတော့အသီးတွေကဝေလို့စားလို့ပါပဲအကြောင်းကတော့အဲ့ဒီသစ်ပင်လေးတွေကမြစ်တာသစ်ပင်လေးတွေမို့ပေါ့ကွယ်ပြောရမယ်ဆိုရင်သူများအပေါ်မှာမြစ်တာထားနိုင်လေအသီးတွေလည်းကြီးလာလေပါပဲဒါကြောင့်ပဲမြစ်တာစိတ်ကြီးတဲ့ရွှေတိုးစီမှာအသီးတွေဝေစားနေပြီးသူများကိုမနာလိုတတ်တဲ့ငွေတိုးစီမှာတော့အပင်မပေါက်နိုင်တာပေါ့ကဲကလေးတို့ရေပုံမြင်လေးကတော့ဒါပါပဲကွယ်ကလေးတို့လည်းဒီပုံမြင်လေးကိုနားထောင်ပြီးပြီဆိုရင်ရွှေတိုးလေးလိုမျိုးသူများတွေကိုဘာမှမမျှော်လင့်မဲကူညီတတ်ကြတဲ့လူတော်လူကောင်းလေးတွေဖြစ်လာကြပါစီကွယ်ပြီးတော့ငှက်လေးလိုမျိုးပဲကျေးဇူးရှိသူကိုဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်တတ်နိုင်သမျှကျေးဇူးဆက်တတ်ချဖို့လည်းတတိယပါနော်ဘယင်ကြီးအာသာလိုမျိုးလည်းမျှဝေတတ်တဲ့စိတ်ထားလေးကိုမွေးမြူကြပြီးငွေတိုးလိုသူများကိုမနာလိုတတ်တဲ့စိတ်ထားမျိုးတော့ဝေးဝေးရှောင်ကြပါကွယ်ငွေတိုးလိုမျိုးမိတ်ဆွေစစ်တရားနဲ့ကိုကိုမနာလိုလိုက်ပြိုင်နေတတ်တဲ့မိတ်ဆွေတူတွေနဲ့လည်းတဘဝလုံးမတွေ့ကြရဘူးဆူတောင်းပေးလိုက်ပါတယ်ကွယ်။နောက်နေ့တွေမှာလည်းတာတာမီမီလေးတို့အတွက်ပုံမြင်လေးတွေအမြဲတင်ပေးသွားမှာမို့ဒီဒီစုရဲ့ Storybook for Baby TikTok Channel လေးကိုလည်း Follow လုပ်ပြီး YouTube Channel ကအခေါင်လောင်းလေးလည်းနှိပ်ထားပေးကြပါအောင်နော်။